အာရီတိုင်းဒေသကြီးအစိုးရဖွဲ့မှထွေထွေအုတ်ထွေဦးစီးဌာနလောက်ကိုရောက်ရှိနေသလားလို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်မှဝါခေမမျိုးနယ်မဲဆန္ဒနယ်အမှတ်2လွတ်တော်ကိုယ်စားလှယ်တော်မြင့်မြတ်ဆန်ကဝေဖန်ပြောကြားခဲ့ပြီးတိုင်းဒေသကြီးလွတ်တော်တွင်တပ်တည်များနဲ့တကွာတင်ပြခွင့်ပြုရန်တောင်းဆိုမှုကိုလွတ်တော်ဥက္ကဋ္ဌဦးအောင်ကျော်ခိုင်မှတာမြင့်ခဲ့ရလို့သိရပါတယ် ဆောင်လဆကိုယနေ့ကကျင်းပတဲ့ဒုတိယအကြိမ်အေရီတိုင်းဒေသကြီးလွတ်တော်23ကြိမ်မြောက်ပုံမှန်အစည်းအဝေးအထမဏီမှာဒေါ်မင်းမြင့်ဆန်ကဝါခေမမျိုးနဲ့အတွင်းတရားမဝင်တဲဆုပ်ယူနေခြင်းနဲ့ပတ်သက်ပြီးအုပ်ချုပ်ရေးမှူးများပါပူးပေါင်းပါဝင်၍ဥပဒေကိုချိုးဖောက်နေတာကြောင့်အရေးယူဆောင်ရွက်ပေးရန်ကြံပွင့်ပြမေးခွန်းမေးမြန်းရမှာအုပ်ချုပ်ရေးမှူးများပူးပေါင်းပါဝင်နေတာကိုတတ်တင်တဲ့တကွာတင်
มิมิเตียมยาเจมยามายุนิบากามีดีเนียมีดีเฉยเนี่ยมาสู้ละก้าวอาเยียวยาเสวยสูนายจ้างกบ่าแทนตัวเบี้ยจ้าเกเรลุเลตียาวารี อ๋อเชี่ยเล็กกูเต็มยามเลยโอ้ก็ถ้าตั้งแต่อยู่เต็มยามมันมีสุดเลยทางก็ยิ่งคนนั้นมันสั่งสั่งอยู่เลยยิ่งคนนั้นมันสั่งสั่งแล้วมีโน้มอยู่แต่มาหูนี่หูนี่ตัวอะไรกิซ่าหนี่ลงนี่ละฮะอันนี้เปรียบกันอะไรไหมที่เอาแท้ยิ่งอยู่ยากตุ้งนั่งมาโยกไก่นี่เลยมีชีเนี่ยอาเป็นนี่เลยมีชีเนี่ยอุ้ยเราจะไม่เลือกชีเนี่ยมีโน้มอยู่ยิ่งอยู่เลยนี่มาถึงแค่นั้นตามชีเนี่ยโอ้โหยิ่งมือเลยยิ่งโอ้โหยิ่งม
ဖြစ်ထားခဲ့မြေယူမယ်ဆိုတဲ့စကားကိုအသုံးပြရအောင်အဲ့တော့အနည်းစေထဲမှာရေဆိုးရကဒီတိုင်းဆိုပါပါเนาะအဲ့တော့ဒီမျိုးထွေအုပ်ကအဲ့အကောင်ရောင်းနေသလားကြောက်နေသလားဆိုတော့တွေးတယ်မပြီးအဲ့မတင်ပြမှာဖြစ်လို့ပြင်ပြရတာဖြစ်ဝါခေမမျိုးနဲ့အတွင်တရားမဝင်အရက်ရောင်းချမှုများတရားမဝင်တဲဆုပ်ယူမှုများမှအုတ်ချုပ်ရည်မှုအချို့ရဲ့လုပ်ငန်းဆောင်ရွက်မှုအလွဲတွေကိုလွှတ်တော်အတွင်မကြာခဏမေးခွန်းမေးမြန်းခဲ့ပေမယ့်အစိုးရအဖွဲ့မှဆောင်ရွက်မှုများမရှိခဲ့ကြောင်းဒေါ်မင်းမြင့်ဆန်းကဆက်လက်ပြောကြားခဲ့ပါသည်။ဒါဒီအပြည့်တော့မဖြစ်တာ။ဒီလိုအုတ်ချုပ်ရည်ရှိနေတဲ့ရတော့ဘယ်လိုမှမရောင်းနိုင်ဘူး။ဟောဒီတိုင်းမှာဘယ်လိုမှပြည်သူနဲ့အတူဆိုတာဘယ်တော့မှမဖြစ်နိုင်တော့ဘူး။ဒီလိုလို့ရှိရင်အုတ်ချုပ်ရည်မှုတွေဒီပါလေအစိုးရကိုစားပြီးပြည်သူကိုအနည်းကပ်ဆုံးအများဆုံးတွေးကြည့်ပြီးတော့ငုံဆောင်ပေးရတယ်အဲ့တော့ပြည်သူတို့မရှိရှုပ်နိုင်ငံမှာထိရလို့ဒီလိုလူတွေကိုဥစားပေးနေတယ်ဒီလိုလူတွေကိုအရင်းမြစ်ရဲဆိုတာခုမှအရင်ပြောတယ်လို့ပဲထွေအုပ်ကအုပ်ချုပ်မှုအောက်မှာရောက်နေတယ်ကြောက်နေတာဆိုစဉ်းစားတာဖြစ်နေတယ်ဝါခေမမျိုးနဲ့မဲဆန္ဒနဲ့အမှတ်နှစ်မှာလွှတ်တော်ကိုယ်စားလှယ်ဒေါ်မင်းမြင့်ဆန်းဟာ2003ကြားဖြတ်ရွေးကောက်ပွဲမှာဝါခေမမျိုးနဲ့ပြည်သူလွှတ်တော်ကိုယ်စားလှယ်အဖြစ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်မှပါဝင်ရှင်ပြရွေးကောက်ခံခဲ့သူဖြစ်ကြောင်း2005အထွေထွေရွေးကောက်ပွဲမှာတိုင်းဒေသကြီးမဲဆန္ဒနယ်မှအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုစားပြုပါဝင်ရှင်ပြိုင်ခဲ့ခြင်းဖြစ်ပြီး ARD တိုင်းဒေသကြီးလွှတ်တော်အားအယုံကြည်မရှိသောကြောင့်ဆိုကလွှတ်တော်ကိုယ်စားလှယ်အဖြစ်မှနှုတ်ထွက်ခွင့်တင်ပြခဲ့သည်သူဖြစ်တယ်လို့လည်းသိရပါတယ်